အဝိတေကံဝိတ္တိမရှိသောအဝိဇ္ဇရံဝိဇ္ဇရာလိမရှိသောတမာတိဇံပထမဇံတမာတိကြောင့်ဖြင့်ရှားဖြစ်ပေါ်၍လာရသောဝါရှင်ဘောရှင်ဘေတံပြောတမာတိကြောင့်ဖြင့်ရှားဖြစ်ပေါ်၍လာရသောပိဋိဒုက္ခနှစ်သက်ချင်းပိဋိချမ်းသာခြင်းဒုက္ခရှိသောဒုတိယဇံတံဒုတိယဇံသောဥပတံပိဇာပြည့်စုံစေ၍ဝိဟောတေနေထိုင်ကြလေပြီ။ဒုတိယဇံတခါကုသပါမည်ဣတိယသဝိရကဥပကကောသဝိဟတိတ္တောသတံပ္ပသနောဒုခေသကာယေနပရိသဝေတေတယန္တာရိယအသိခန္တိဥပကကောတတိမာဒုက္ခဝိဟာရိတိတတ္တယဇဏံဥပတံပိစ္ဆဝိဟတိဣတိယသပိတိကောနုဝိရကပေရှားနိုင်ခြင်းကြောင့်ဥပကကောသအငြိအမြလိလွင်ရှုလျက်နှင့်ဝိဟတိနေထိုင်ကြလေပြီသတ္တောသတ္တိနိပိဇုံတိဖြစ်ဝေလိသမ္ပဇံသောသတ္တဉာဏ်နိပိဇုံတိဖြစ်ဝေလိဝိဟာတိနေထိုင်ကြလေပြီဒုက္ခေသဒုက္ခကောလိကာယေနနာမကာယဖြင့်ပရိသဝေတေသိံခံစားကြလေပြီယံယင်ကသောသောတတ္တယဇံတိဟုသောအကြောင်းကြောင့်တန်ထိုတတ္တယဇံနှင့်ပြည့်စုံသောသူတော်ကောင်းကိုအရိယာဖျားဆက်ချီသောအရိယာသူတော်ကောင်းတို့သည်ဥပက္ခကောတတ္တယဇံချမ်းသာကိုဖြင့်လိလူရှုသူဟူ၍တတိမာတတိနိပိဇုံသူဟူ၍ဒုက္ခဝိဟာရီတိချမ်းသာစွာနိလိရှိသူဟူ၍အသိကံတိချိမံသက္ခပြောကြတော်မူကြလေကုန်၏တန်တတ္တယဇံနဲ့ထိုတတ္တယဇံကိုဥပတံပိစ္ဆာပြည့်စုံစေ၍ဝိဟာတိနေထိုင်ကြလေပြီတတ္တယဇံကုသွားပြီဒုက္ခသဇ္ဗာနဒုက္ခသဇ္ဗာနပုဗ္ဗေဝသောမနတဒောမနတနအထင်ခမအတုကမတုကဥပကတတိပါရိသောတေသရုဒ္ဓသာနာဥပဒံပိစ္ဆဝိဟတေဒုက္ခသဇာဒုက္ခကိုလိပဟနာပေရှင်နှင်ခြင်းကြောင့်ဒုက္ခသဇာဒုက္ခကိုလိပနာပေရှင်နှင်ခြင်းကြောင့်ပုဗ္ဗေဝါရှိမစွာကပင်လျင်သောမနတဒေါမနတနတ်သောမနတဒေါမနတတရားတို့၏အဋ္ဌင်္ဂမချုပ်ငင်း၍သွားခြင်းကြောင့်အတုကမတုကဒုက္ခလိမရှိဒုက္ခလိမရှိသောဒုက္ခလိမဟုတ်ဒုက္ခလိမဟုတ်သောဥပက္ခတတိပါရိသုတ်တေဥပက္ခတိဖြစ်စေအပ်သောတတိထဝုန်ချင်းစင်ကြခြင်းရှိသောသရုဒ္ဒံဇဏသရုဒ္ဒံဇံသောဥပဒံပိသပြေဆုံးကရောက်စေ၍ဝိဟာတေနေထိုင်ကြလေပြီသရုဒ္ဒဇံအထိကုသပြီဘယ်လိုကုသလဲဆိုတာကတော့အတိအကျပြောမယ်ဆိုရင်တော့ဘုန်းကြီးတို့ဒီအဘိညာအလုံးဟာတမာရီကိုထူတော်နဲ့အပိုက်မှကတိုင်း7ပါးတမာပတ်7ပါးကိုကျွမ်းကျင်ရပါတယ်အထူးသဖြင့်ပထဝီကတိုင်းမှနေပြီးတော့ဩဒတကတိုင်းအထိကတိုင်း7ပါးတွေကို14မျိုးသောအချင်းရာအဖြစ်ကြည့်ချင်ရပါတယ်ကြည့်ချင်ပြီးတဲ့အချိန်ကကြတော့မှထိုပုဂ္ဂိုလ်ကအကယ်၍ဘုဗ္ဗေနိဝတ္တနုဒ္ဓတိအဘိညာကိုအလိုရှိခဲ့တယ်ဆိုရင်ဘုဗ္ဗေနိဝတ္တနုဒ္ဓတိအဘိညာကိုမဝင်စားမိမှကုကတိုင်းတစ်ခုခုပေါ့ကတိုင်းရှိခုတည်းကမိမိတိတ်နှစ်သက်တဲ့ကတိုင်းတစ်ခုခုကိုပထမဇံဒုတိယဇံတတိယဇံသုတ္တဇံသမာဓိအထိတ်ဆိုင်အောင်ပွားရပါတယ်အဲဒီလိုပွားတဲ့အပိုင်းကိုရည်ညွှန်းထားတယ်လို့မှတ်ပါနော်သောဧဝံသမာဟိတေစိတ်တေပရိသုတ်တေပရိယောတတေအငင်ကနေဝိကုတုပတိရတေမုတုပုတေကမ္မနိယေထိတေအနိစ္စပတ္တိပုဗ္ဗေနိဝါဒလုတ္တိညာနာယစိတ်တံအပိနိနာမေတိဒီလသရုဒ္ဒဇံသမာတိထိသမာတိတည်ကြည်နေတဲ့အချိန်ကမှသူ့ရဲ့စိတ်ဓာတ်တွေကစင်ကြယ်တန်ရှင်းလာပြီဒီသရုဒ္ဒဇံသမာတိကြောင့်အယောင်လေးတွေကလည်းပြုတ်ပြုတ်ပြည့်တလဲလဲတောက်ပပြီးထွက်ပေါ်လာပြီကိလေသာအငြိအကျေးတွေလည်းကင်းစင်သွားပြီစိတ်ဓာတ်ကနုညံ့လာပြီထိုတို့ဘာဝနာမှုတွေမှာအခန့်တင်ဖြစ်နေပြီတိရနေပြီတုံ့လုံမှုမရှိတော့ဘူးအဲဒီကံကြတော့မှပုဗ္ဗေနိဝါဒနုဒ္ဓတိအဘိညာဉ်အလုံးဟာစိတ်ကိုရှေ့ရှုညွှတ်စေတယ်အနိကဆုံးရှိဖြစ်နေတဲ့ယုတ်တိနန္ဒီကလည်းစပြီးအနောက်ဖက်တာဆူပြီးတော့ယုတ်တိနန္ဒီကိုသိသိသွားတယ်သိသိသွားလိုက်တဲ့အချိန်ကမှအမိဝန်းနဲ့ကရလရေကြီးဆိုင်ပြီးတော့ဟိုဘက်ဘဝမှာရှိတဲ့သုတိကိုလှမ်းပြီးသိသိနှိုင်းရင်ထိုချင်းကမှပုဗ္ဗေနိဝါဒနုဒ္ဓတိအဘိညာဉ်ဉာဏ်ဆိုတဲ့စတင်ပေါ်လာပြီအဲ့ဒီဉာဏ်တော်မြတ်ဖြင့်မလုပ်တယ်ဘောအနေကဝိတပုဗ္ဗေနိဝါဒအနုတ္တရာမိတဘာမကမြတ်ပြလှတဲ့ရှင်းနိုင်နေဘူးတဲ့ခန္ဓာအစဉ်တွေကိုအစဉ်ထောက်ပြီးတော့ဉာဏ်နဲ့အောက်မိပြီတဘဝနှစ်ဘဝစသည်ဖြင့်ဘဝကဘာပေါင်းများစွာအထိအကုန်လုံးလှမ်းပြီးတော့အောက်မိရင်အောင်မင်းလို့ရသွားပြီ
အောင်မေလို့ရနိုင်တဲ့အခြင်းခံမှာနောက်တစ်ခုဖရာအလုံးတော်ကဒါဘုဘ္ဗေဟောပုရိမယံပြီးသွားပြီဆိုကြပါစို့ဒီတော့ဒီဘုဘ္ဗေနိဝတ္တလို့တတိအဘိညာအာယုန်တွေကခန္ဓာလဲရှိတယ်ဥပါဒဏ်နဲ့ခန္ဓာလဲရှိတယ်ခန္ဓာနဲ့ဆက်ဆက်နေတဲ့ခန္ဓာပရိဘဒတရားလဲရှိတယ်ပဏ္ဏတိကိုယ်ရဲ့အမိနာမပညာအမျိုးမျိုးလဲရှိပါတယ်ဆိုလိုတာကဦးဇင်းတို့ဖျားရှင်ဘက်က ဖြစ်ပြီးတဲ့နောက်ရရှိတဲ့ဘုဗ္ဗေနိဗ္ဗာန်တို့တည်းညံကိုစံထားပြီးပြောမယ်ဆိုရင်ဦးဇင်းတို့ဘုရားရှင်သည်အတိတ်ကိုလှမ်းပြီးရှုလိုက်တဲ့အခါအတိတ်ကဘဝမြတ်စွာကိုလှမ်းရှုလိုက်တဲ့အခါဒီမင်္ဂရာမြတ်စွာဘုရားတန်တမ္မတည်ရှိနေတဲ့ခန္ဓာ၅ပါးလောကုတ္တရာတရားများပါဝင်နေတဲ့ခန္ဓာ၅ပါးကိုလှမ်းရှုလဲရတယ်။သုမေရာရှင်အတိတ်ထိုးချင်းကံကတည်ရှိခဲ့တဲ့သုမေရာရှင်အတိတ်တန
ဒီခန္ဓာနဲ့ခန္ဓာပဲရှိတယ်။ဒီမင်္ဂလာဘုရားရှင်ကတော့လောကုတ္တရာတရားရှိပြီဖြစ်တဲ့အဲ့အတွက်ဒုသန္တာမှာဥပါဒဏ်နဲ့ခန္ဓာမဟုတ်ဘဲနဲ့ဒုက္ခန္ဓာတွေကိုတော့ခန္ဓာဆိုပြီးဒီလိုသုံးရတယ်။အလားတူပဲဒီခန္ဓာနဲ့ဆက်ဆက်နေတဲ့အကြောင်းအရာရှင်မြတ်သားချင်း နေရာဒေသအစာအာဟာရစီစဉ်ချမ်းသာစသည့်အလုံးကိုလည်းလှမ်းကြည့်မြင်တယ်။နောက်တစ်ခုနံပါတ်၄ကတော့ဗာဏတိအမီနာမပညာအမျိုးမျိုးတွေကိုလှမ်းပြီးရှုလည်းရတယ်။ခြံကပုပ္ပိနိဗ္ဗာန်နုဒတိအပင်ကြီးရဲ့အာယုံဖြစ်ပါတယ်။ဝိပဿနာဉာဏ်ကတော့အဲ့ဒါလောက်အထိမစွမ်းနိုင်ဘူး။အတိတ်ကဖြစ်ခဲ့တဲ့ဥပါဒနဲ့ခန္ဓာ၅ပါးလောက်ကိုပဲလှမ်းရှုလို့ရတဲ့အကြောင်းခေတ္တနိယသုတ်တံပါဠိတော်န
den sai den pari thau den pari yo da de nyin ka ne wu guru pha ki le de mu lu mu de kamani ye thi de anin sa ba de tatana sutu pabada ya nyana ya sai da api nei na me de yi prawari ye suti pari tan de ni ko ti shi ko ya a twet sai da ko shi shu nyu si lai ya mi nyu si lai de a kha deiba sat ku a phin nyin nyan do myat pho la bi Dibasaku opinion Yano Yagaro, a do the pit, what a da gadain domo, desoga dain domo, aloga gadain dongu rega, the kugugu, a chee can be through the domadi say on boy, bade. To the marriage of people lad, Leoni, a goni swan object, Baoje, and Eba machine needed, Ionego slumpy desires that Gianga and Nebido, no bay. Domadi, she had a chinkama, a binion yam pola be to a binion yanga. สุดีนี่แหละตระวาริโกหลั่นจิเนี่ยเนี่ยปริตันเนี่ยนี่แหละตระวาริโกแล้วหลั่นจิเนี่ยเนี่ยอะยะตุกริยောက်ตัวได้ตระวาริโกหลั่นจิเนี่ยเนี่ยมะก้องเนี่ยบงบัวยောက်จิเนี่ยตระวาริโกแล้วหลั่นจิเนี่ยเนี่ยอะเส้นละได้ตระวาริโกหลั่นจิเนี่ยเนี่ยอะเส้นมะละได้ตระวาริโกแล้วหลั่นจิเนี่ยมาเลยเนาะเบ็ดตัตวะนี้นี่เบลุมะก้องหมู่อกุโตกังจอกอเปบงยောက်นี่แหละสรแล้วหลั่นจิเนี่ยเน ဘယ်သတ္တဝါတွေကဘယ်လိုကောင်းမှုကုသိုလ်ကံတွေကိုထူထောင်ခဲ့တဲ့အတွက်ကောင်းရသူကြီးဘုံတွေကိုရောက်ရှိသွားတယ်ဆိုတာလည်းလှမ်းကြည့်တော့မြင်ပါတယ်နော်ဒီညာတော်မြတ်ကတော့မြတ်စွာဘုရားပြည့်စရာပရိက္ခဉာဏ်နဲ့ဆက်သွယ်နေတဲ့ညာတော်ဖြစ်ပါတယ်ဘုပ္ပေနိဝါဒလုဒ္ဓရီညာတော်ကတော့အတိတ်သန္တရာတချို့မှဒီကြီးခဲ့တဲ့ခန္ဓာ၅ပါးတွေကိုလှမ်းရှုနိုင်တဲ့နာမရူပပြိစ္ဆေတဲ့ဉာ
Tho e hon tamahi ne saite parito de priyo da de anengane wikkhudu pha kile de muddo buddhe kammani yethi de anisa bhatte adwanan khaya ñana ya saite abhinayana mete adodiya do ye gonya phit de aratta mennya aratta khonyan yashi pho yan atwet saite ko shit shit myut se bi myut se yan sura ka ba lut de le dukkha tissa ami ba lut de sura le di ma ho tha ba de no Nondo idan dukkhan diyata buddha abhinyate yan dukkha tamuriyoti yatha buddha abhinyate yan dukkha nirodhoti yatha buddha abhinyate yan dukkha nirodha gamini parikkhadati yatha buddha abhinyate ikan dukkha tissa lo houtai hma swa ti le ikan dukkha phi chang tamuriya ariya tissa tiya lo houtai hma swa ti le ikan dukkha chouya nirodha nibba ariya tissa tiya lo houtai hma swa ti le Inga dukkha chouya nibba to yaujong jinsen magga ariya tissa tiya lo houtai hma swa thotwin ti ba re belo ti de le so ro ari chin khan ma dukkha tissa ne tamuriya tissa di tiya na ba ga vipadana nyan ye asyuk ga ayong phit ba re
ဝိပဿနာဉာဏ်ရဲ့အကျုပ်ကအယောဖြစ်တဲ့ဒီဒုက္ခသစ္စာတရားသမှုရသစ္စာတရားတွေကိုရူပတတ္တကဝိပဿနာရှုနီအရူပတတ္တကဝိပဿနာရှုနီတို့ဖြင့်ဒီဖာမြတ်စွာဘုရားတက္ကဝိပဿနာရှုပြီးတဲ့နောက်ဝိပဿနာဉာဏ်ဉာဏ်အစဉ်စဉ်တက်သွားလိုက်တဲ့ဟုတ်ဘက်ကသင်္ခါရဘက်ကဉာဏ်တို့ရောက်ပြီအဲဒီလိုရောက်ပြီးအတိရှုပြီးတဲ့အချိန်ခါမှာပရိစ္ဆာသမုပ္ပအင်္ဂါ12ကိုလည်းစံကြဝဠာဂရေတသိအတွင်းမှာတည်ရှိနေတဲ့အဝိဇ္ဇာဒီကိုဆွဲပြီးစုတယ်စံကြဝဠာတစ်ခုတစ်ခုနဲ့အဝိဇ္ဇာတစ်ခုစံကြဝဠာဂရေတသိဆိုတော့အဝိဇ္ဇာပေါင်းဂရေတသိအပုံပုံလိုက်တယ်သင်္ခါရကိုဂရေတသိစသည်ဖြင့်ပရိစ္ဆသမုပ္ပါအင်္ဂါ12ကိုအဲ့ဒီလိုအစုလိုက်အပုံလိုက်ပုံပြီးတော့မှတဘုံတဘုံကအနိစ္စလို့ရှုလိုက်ဒုက္ခလို့ရှုလိုက်အနတ္တလို့ရှုလိုက်ဒီလိုလှည့်လည်ပြီးဝိပဿနာရှုပါဒုက္ခတော်မူပါတယ်အဲ့လိုရှုပါသုံးသခြင်းကနောက်ဆုံးပန်းဝင်ခန်းဤအခြင်းဖြစ်တဲ့ပန်းမဝင်ခင်မှာပထမဒုက္ခသစ္စာသမုဒိယသစ္စာအမြင်ရတဲ့ဒီသင်္ခါရတရားတွေကိုဝိပဿနာဉာဏ်စဉ်အတိုင်းအစီအစဉ်တကြစနစ်တကြရှုတယ်အထူးသဖြင့်ရူပတတကဝိပဿနာရှုနည်းအတ္တရူပတတကဝိပဿနာရှုနည်းခေါ်တဲ့ဒီရှုနည်းတို့ကိုဥစားပေးပြီးဝိပဿနာရှုပါသုံးသတော်မူပါတယ်နောက်ဆုံးပောင်းဝင်ခန္ဒီအချင်းခါလောက်ကြမှဒီပရိစ္ဆသမုပ္ပါအင်္ဂါ12ရကိုခொနကပြောခဲ့တဲ့အတိုင်းစကြဝဠာဂရေတသိအတွင်းမှာတည်ရှိတဲ့ပရိစ္ဆသမုပ္ပါအင်္ဂါရက်တွေကိုဆွဲစုပြီးတော့မှဝိပဿနာရှုပါသုံးသတ်တော်မူပါရဲ့ရှုပါသုံးသတ်လိုက်တဲ့အချင်းခါမှမိုးတောက်ထအာယုန်တက်တဲ့အချင်းမှာပဲအရတ္တမေညာအရတ္တဘုံညာဆိုင်ပြီးတော့သဗ္ဗိညွတ်တဉာဏ်တော်မြတ်ကိုရရှိတော်မူပါれဒါကြတော့အတုံချုပ်ပြီးပြောလိုက်တာပဲเนาะဒါပြီးနဲ့တရားကအဲ့လောက်နဲ့မပြီးဖြစ်နေတယ်ဘယ်နဲ့တော့တရားနဲ့ပရိသတ်တွေနားနိုင်ပါ့မလားဟင်မနားနိုင်လဲခေါင်းကြီးကတော့ဟောရမယ်ဖြစ်နေတယ်တရားကမဆုံးဖြစ်နေတယ်เนาะမဆုံးတာကဒီတရားလေးကနတ်ဘဏ်ကိုအိမ်ပြန်မဲ့လူတွေအတွက်နှုတ်ဆက်နေတဲ့တရားလည်းဖြစ်ပါတယ်เนาะအဲ့ဒီမှာမြတ်စွာဘုရားကမဆက်ဟောလေမဆက်ဟောလေတိယထာပိပိခဝေအရိညေပဝေနိမဟန္တနိနံပလလံဓမေနမဟာမိဂတံကောဥပနိဒ္ဒယဝိဟရိယပိခဝေจิตတယံတို့တိယထာပိဖြစ်သည့်ပြာနှိုက်ခင်ဖွယ်ရာလောကဥပမာတိကအရိညေတိတောဥကြီးအတွင်း၌ပဝေနိတောရ၌မဟာတန်ကြီးစွာသောနေနန်းနယ်ဆိုင်၌သောပန္နလံညွန်အင်ကြီးသည်အထည်ရှိလျာ၏တမိနံထိုညွန်အင်ကြီးကိုမဟာမိကသင်္ကောကြီးစွာသောတမေအုပ်ကြီးသည်ဥပနိတာယအဖိပြုရဝိဟရိယနေထိုင်လျာ၏အမတန်ကြီးကျယ်တဲ့နယ်ဆိုင်တဲ့တောအုပ်ကြီးတခုအတွင်းမှာအမတန်ကြီးတဲ့နယ်ဆိုင်တဲ့ရေအင်ကြီးတခုရှိနေပြီဒီရေကန်ကြီးကိုအမိပြုပြီးတော့သာကအပေါင်းနှင့်သာသမင်အပေါင်းတွေကအမိပြုပြီးနေထိုင်ကြပြီတတံကောစီတေဝပုရိသောဥပ္ပိစီယအနတ္တကာမောအဟိတကာမောအာယောဂခေကမကာမောတတထိုသမင်အုပ်ကြီးဤကောစီတေဝပုရိသောတဇွန်တကုသောတဇွန်တကုတယုတ်တန်ရင်ဖြစ်သောပုရိသောယောက်ျားသည်အနတ္တကာမောအကျိုးမဲ့ကိုအလိုရှိသောအဟိတကာမောအစည်းပွားမဲ့ကိုအလိုရှိသောအယောဂေခေမကမ္မောယောဂလေးပါးတို့ရဲ့ဂုံရာကိုအလိုမရှိသောပုရိသောယောဂသီတေဝါဇွန်တယောက်တန်ရင်ဖြစ်သောပုရိသောယောက်ျားသည်ဥပ္ပိစိယအချင်းချာဖြစ်ပေါ်လာလျာ၏။တမိနီရဲ့အကျိုးမဲ့ကိုလိုလံတောင့်တနေတဲ့မုတ်ဆိုးတယောက်ပေါ့နော်ဖြစ်ပေါ်လာပြီနော်။အဲဒီတော့တမိန်ဒီရဲ့ယောဂဂုံရာကိုအလိုမရှိဘူးဆိုတာကတော့ဒီနေရာမှာယောဂကကျိုးစားအထုတ်ခြင်းမှာပဲသမင်းတွေကအစာမစားအောင်ကျိုးစားကြတယ်အဲ့ဒါကလည်းသူကအလိုမရှိဘူးညီမငတ်အောင်လည်းကျိုးစားတယ်ဒါလည်းအလိုမရှိဘူးဘေးမရှိအောင်လည်းကျိုးစားတယ်ဒါလည်းသူကအလိုမရှိဘူးသမင်းတွေဟာသမင်းကျုပ်တော့ရှိကြတယ်ဒီကျုပ်ကိုကြည့်နေတယ်အဲ့ဒါလည်းသူကအလိုမရှိဘူးဖြည့်စီးပြည့်ခြင်းတယ်အဲ့ဒီလိုစိတ်တန်ရှိနေတဲ့ယောက်ျားတယောက်ကလည်းဖြစ်ပေါ်လာပြီဘာလို့လဲသောယတ်ယွတ်တမေကောခေမသောထိကောပိတိဂမဏိယောဓမ္မကံပိတေယဝိဟရေဝိဝရေယကုံမကံဩတေယဩကစရံသပိယဩကစာရိကံသောထိုယောက်ျားသည်
โอ้ที่ก็เขมอเพียงต่อตัวที่ก่อนฉันตาต่อไปที่กำเนิดยนต์เนี่ยแต่เชิงก็พิเศษตาต่ออันนั้นทุกตาดำเองอับบางอีโยเมก็เจริญลังคีที่ดีอาทิตย์ที่ดีพิลยาอีดำเมกันทุลังคีก็ปิดเฮียไปทะเลยาอีกูเมกันลำมาก็วิเวรียาพ้นทะเลยาอีโอกาสรันเจดมิงก็อดีเฮียท่องทะเลยาอี โอกาสจาริกันเจตเมมะกุลเบทเบียดีทัลยาอีเจตเมนที่โยเจตเมมะโยนักขุลงกุตุกะท่องทัลยเดทัลยเดลัมมังกุฉันตานีเดลัมกุไปทัลยเดลัมมากุตุกะพ้นทัลยบีตัวเองกุตุกะตัวลีลาเดตเมอจีเลนด้วยบี ดีดมีโอจีด้วยเลยจริงก็มาดีดมีนี่ฮะเป็นยามาเป็นลูกเจ้าหนี้เดเป็นลูกลุงยามาสุราตุกะนั่นเลยเอ็ดเดดีดมีนี่ก็ไปสอบีพันบุญยาเอ็ดเวลัมมากุตุกะพ้นทับีลัมมังกุไปเลยเดดมีนี่เลยท่าทางเดดมีนี่เลยบาร์เดดมีมาเลบาร์เอวี่ดอบิโกวีมามีกัดเด็กก็อัปเรน่าดมีน่าอนาญาเจตนาอภิเษย ภิกขุเชตัญญาโตเอหิอิโตสเลยโตมหามิกะเตงก็โทจีสวาโตตัตตมัยอปังติอะเมรินาตมัยนาตะบะโตอะคันเนอะนายะเจตนะอโจเมปิสิจินโตอะปิเสยะยอกสิเลยอีอนุอโจเมปิสิจินโตดิฉิงโตยอกสิตวาบีตะเทวะโกปานะภิกขุเวมหาโตมิกะเตงกะตะก็สิเทวะปริโตอุปิเสยะอัตถะกัมโมหิตะกัมโมเกตะไลคะไลโอ อายุแม่เบี้ยสิจินโตดีตาดมเองอบองยอกตัวเลยสระเป็นลูกยอกตัวเลยที่ใบเนี่ยปัตติบีโรเมื่อสวดพยากรณ์เอาไปมาฟังท่านเลยเนาะตาดีว่าขบานาบิกาเวมหาโตมิกาตาก็สิเดวะปุริโตอุปิเสยะอัตถะกามหิตะกามโยเกขิมากามโมภิกขุเชตัญญาโตมหาโตจีสวาโตตาดีว่าขบานาบิกาตาโทตาดมเองอบองอี อาจารย์กามอจุสีบาโกลลาดงดาลียสีโตฮิดากามอสีบาโกลลาลียสีโตโยเกขีโมโยกาลิบาโตเยกงยาโกอโลสีโตปุริโตก็สีเดวาริสงเดียวดาเลียนพิโตปุริโตยาวจัดีอุปิเสยะเชนชาพิบอลาลียอีสัญญเปปุกุเวนะที่ดั้งเมื่อบางอย่างอจุสีบาโกลลาดงดาลีเดโยกาลิบาโตเยกงยาพิเดดีดั้งก็อโลสีเด อาจารย์ยาวจัดเดียวบอลามีตัวยันดำเมก็เขมรตัวพุทธิโกปิติกรรมนิยตดำเมกังวิเวรียาตัวทุยยาวจัดดียอมเมก็อัตถะทุตดำเมอาบังยี่ยอมเมก็อจินังคีสิกาเขมรเบเมสิตุทุติโกฉันทายปิติกรรมนิยนิเตชินปิติโกพิเศษได้ยี่ดำเมกันทุลังคีโกวิเวรียาพุทธิโยทัลยาอี ปีเดียกูไม่กันกูไม่กันลำมากูปีเดียไปสู้ยึดทะเลยาอีโอกาสรันเจตเมงก็เวนียาพิจิตรยึดทะเลยาอีโอกาสริกันเจตเมงมากูเลบันนาดียาพิจิตรยึดทะเลยาอีลำมังกูพึ่งไปเลยเดลำมากูตุกับไปสู้เลยเดเจตเมงนี่กูเลยกงลง จูดีพีบีรับผิดบินส่วนไหนบีเอหุ่นดาวเป็นกุยมหามิกาเด็กก็อภิรินาดมีเงาหดเงินวิรุณเลยเพื่อผลอาภิเษยะภิกขุเอจิตัญญาโตเอหุ่นก็อีกต่อเลยเดอมามิกาเด็กก็ทอดจีสวาโตดานเมียบ่ดีอภิรินาดมีเงาหดเงินวิรุณเลยหดเงินจีบวันเจนโตวิรุณเลยสิบเจนโตเวปุ่นนำจับจ้องเจนโตอภิเษยะยังสิเลียอี ดีนี้อาภิอจุลลุลาเรบุกุกะสังยาไปเลยเจอเอ็ดเวดีนั้นเมื่อบางทีเดชิมาจีวาจุดเดบีเปลี่ยนเปลี่ยวตัวเรศีเป็นไปอุปมาข้อมีอายังไปเขวิกระดาอัฐดาวิญญาณนายะอัฐดาสุโลยเนติภะโกวิญญาณนายะดิลเลสิจังหะไปเขวิเจตัญญาโตหังอาภิยาดีอายังก็อุปมาอีอุปมาก็กระดาจุรมุอาภี งาพิษสุลุเรนเนติเบกุติเลสิจินเนเอ็ดเวดีอุปมาโกงาพิษจุระบาอยันเสวุฒาอัตโตอยันอิริกาเอธาอีเนียในอัตโธสุลุยเนตบอดีเบี้ยจินเนนักกันทาเวมหันตันนีนาปะละลันติโกเบขเวกามานาเมตตาอิวัสนาจีสวาโต
ในใจหลาเด็ดมีอันนี้สุรากรกรรมกงด้วยมีพิเดมหามีการเดินก็ที่ก็ไม่เข้าเวทัดนาเมตตาดีวาสนาบาดเมื่อบังสุรากรตรวารีมีพิเดบุรีโตอนาถกรรมอหิตกรรมอโยเกียอโยเกขีมากรรมที่ก็ไปขีมาระเดตับบิมาโตดีวาสนาบาดเมื่อบังเย อจุเมกุลุลานิเตสีบอมเมกุลุลานิเตโยกะกุญญะกุอลุเมชิเตยอกจันสุรากะโดกิเลสะมัมเมยะอมีนามะผิดเดโกเมกอดีเปวะภิกขะเวอะทิงคิกะเตตะมิสสะเมกะตะอะดิวะสะนะเตยะติตะมิสสะเตติยะมิสสะติงกัปปะตะมิสสะวาสายะมิสสะกัมมันตะตะมิสสะอาสีวะตะมิสสะภะยะมะตะมิสสะตะติยะมิสสะตมะเดตะ ลัมมะสุรากะโรมิสสะดิฏฐิมิสสะติงกัปปะมิสสะวาสะมิสสะกัมมันตะมิสสะอาสีวะมิสสะวายามะมิสสะตะติมิสสะตมะติโสตะลัมมะนิเตมะเกนชิบะเยอมีผิดเดองค์กะสรณีโกภิกขะเวนันติรากะเตตะอะดิวะสะนัง โอกาสระสุรากะโรเตตมิเตตมิสุรากะโรตะชะหะมะหุนันติรากะตะนารากะเยอมีผิดเดโอกาสริกาติโกภิกขะเวอวิสสะเยตะอะดิวะสะนังเตตมิมะสุรากะโรอวิสสะเยนามะผิดบะเรปุริโตอะทังกัมโมหิตะกัมโมโยคะเขมะกัมมะติโกภิกขะเวตะถะกะตะเตตะอะดิวะสะนะอะระโตตะมะตะมุฑฑะตา อจุสีวะก็ลลดองดะณีเตยอกจะสุรากะรอจิตตะยะหันโตตัตถะกะตะอมิยะรอมูเตอรหังโกชินตะมันตะพุทธะโกชินผิดโตมูเตตินุสิยะงาพะก็สุโลบะเรทีละนิเนยะมาเมสวะพะยะกะนันทีรากะเนอวิสสะโกเตตะมินทีเนเตตะมินมะสุบิรอเมสวะพะยะกะฮ้อถะเร เบลูจ้องที่เจตมินทีเนี่ยเจตมินมะก็อวิสสะลุขอถะตะเลลุไม่เนาะนันทิรากะติตันทิวัสสนะอวิสสะเยตันทิวัสสนะดิอิทธายะตมะอิเมตตะอวิสสะยะอิญญาณะโหตวะนันทิรากะนะอภันติตวะรูปารมณะตินิอุปันติตะโหตะทุกขันตัตติยากาตันลบันติตัตตมะภะคะวะโอกัสสระนันทิรากะติโอกัสสริกะอวิสสะติกัตถวะตะเตติ ဘာပြောတယ်လဲဒီသရဝရိဟအဝိဇ္ဇာဖြင့်အမှန်ကိုမသိပဲအမှားတွေကိုသိကြတယ်ယောက်ျားမိမမဟုတ်တာတွေကိုယောက်ျားမိမလို့သိကြတယ်ဘာဖြစ်လို့ယောက်ျားမိမမဟုတ်ဘူးပြောလဲယောက်ျားတန်တမတိရှိတဲ့ဒါလေးပါးကိုသိသိကြည့်မိမတန်တမတိရှိတဲ့ဒါလေးပါးသိသိကြည့်ကလအမှုန်လေးတွေပဲတွေ့မယ်ဒီကလအမှုန်လေးတွေတခွင့်ယုတ်ပရမအစုဘုံတွေ့မယ်ဒီပရမတရားတွေဒီဖြစ်ပြီးတာနဲ့ချင်းချင်းပြည့်တဲ့အနိစ္စတ
မပြည့်စုံတဲ့အကျင့်ခဲ့အခိုင်မာညတရာအဖြစ်ဒီတည်းအတ္တမဟုတ်တဲ့အနတ္တတရားအစုပုံတည်တာမှန်တယ်မံပါလျက်နှစ်အနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံလို့မတည်ပဲယုတ်တရားအစုပုံသို့မဟုတ်နတ္တတရားအစုပုံလို့မတည်ပဲယောက်ျားမိမ့်မှာပုဂ္ဂိုလ်တတ္တဝအဖြစ်နဲ့သိကြရင်ဒီအတ္တိကိုမှားသလားမှန်သလားလို့ပြောရင်ဘယ်လိုဖြစ်မလဲမှားနေပြီအဲ့ဒီအတ္တိမှားမှုကိုပဲအဝိဇ္ဇာလို့
နန္ဒီရာကိနအဘန္တိတဝနန္ဒီရာကတိဟုသောကြိုးဖြင့်တဦးနဲ့တဦးလှမ်းပြီးတော့ခြိထားလိုက်တော့မြဲသွားပြီမြဲသွားလိုက်တဲ့အတွက်နော်ရူပရမဏတိနေဥပါဏိတာဝတ္တဒုက္ခတတ္တိယဂါတံလဘန္တိခြိထားလိုက်တဲ့အတွက်တဦးရဲ့ယူပါယောတဦးရဲ့တတ္တယောဂန္ဓယောရတ္တယောဖုဒ္ဓဘာယောအစရှိတဲ့ဒီအယုန်တွေကိုတဦးကလှမ်းပြီးတွဲမနေဘူးလားတွဲနေတယ် တွင်နေတဲ့အတွက်တဦးနဲ့တဦးကျိုးနေစီထားသလိုတဦးနဲ့တဦးကပ်ပြီးရှင်တွဲပြီးနေကြပြီနေကြလိုက်တဲ့အတွက်ဘာဖြစ်လဲဝတ္တဒုက္ခတတ္တိယဂါတံလဘန်တိဝတ္တဒုက္ခတတ္တိယသန္တရာဝုဇင်းရဲ့ဒုက္ခတိဟုသောလှမ်းကြံဖြင့်ဂါတံတပ္ပချင်းကိုလဘန်တိခံယူ၍နေကြရမည်ဤခံယူရရှိကြလေဤဝုဇင်းရဲ့ဒုက္ခလို့ခေါ်ဆိုအပ်တဲ့ လန်ကြီးကနေပြီးတော့အမြဲတမ်းဒီသရဝတိကိုထုတ်တန်နေတယ်ဒီနန္ဒီရာဂကိုလည်းမပြတ်နိုင်ဘူးဒီအဝိဇ္ဇာကိုလည်းမပယ်နိုင်တဲ့အတွက်သရဝတိဒီသန္တရာကြီးကြီးတဲ့ကနေလွတ်အောင်ယုံမယ်ဆိုရင်ယုံလို့ရသလား
မရကြဘူးဒါကြောင့်တသမဘဂဝါဩဃသရဏန္တိရာဂောတိဩဃစရိကဝိဇ္ဇာတိကတ္တဝါဒသေတိတသမထို့ကြောင့်ဘဂဝါမြတ်စွာဘုရားသည်ဩဃစရံတေသမင်းကိုနန္တိရာဂောတိနန္တိရာဂဟု၍ဩဃစရိကံတေသမင်းမကိုလည်းပဲဝိဇ္ဇာတိဝိဇ္ဇာဟု၍ကတ္တဝါပြု၍ကတ္တဝါဥပမာပြု၍ဒသေတိဟောကြားတော်မူ၏တေသမင်းဒီကိုနန္ဒီရာကတေသမင်းမကအဝိဇ္ဇာလို့ဒီလိုဥပမာပြုပြီးတော့မြတ်စွာဘုရားဟောတယ်တဲ့နော်ဘယ်လိုလဲဆိုတာလေးကိုအထက်ကတန်းဆရာတော်ကနည်းနည်းလေးဖွင့်ထားပါတယ်နော်သာသမင်းကဒီမုတ်ဆိုးကသာသမင်းတွေကိုအလိုရှိခဲ့ရင်မလုပ်တယ်လေတခါတည်းရင်သစ်ခက်တွေချိုးပြီးတော့မိမိကိုယ်ကိုဖုံးထားလိုက်တယ်မိမိလူအနတ်တွေကိုပြုတ်သွားအောင်ဟိုသစ်ခက်ဒီသစ်ခက်ဟိုအရွက်ဒီအရွက်တွေနဲ့မိမိခန္ဓာကိုယ်ကိုပုတ်တာပေးလိုက်တယ်ဝန်တာပေးလိုက်ပြီးတော့တဲသမင်းကိုသူကတဏှာမှာခြိထားလိုက်တယ်။တဲသမင်းမကိုတော့ကြိုးလေးနဲ့ခြိတော့ခြိတယ်။ဒါပြင်းနဲ့အဲ့ဒီကြိုးကိုသစ်ပင်တပင်တိုင်ကုတ်တစ်ခုမှမခြိဘဲနဲ့ကြိုးကိုတန်းလန်းနဲ့ဒီတဲသမင်းမကိုလွှတ်လိုက်တယ်။လွှတ်လိုက်ပြီးတော့မိမိကပုံကွယ်တဲ့တဏှာကနေပြီးတော့လှမ်းကင်ပြီးတော့တဲသမင်းနဲ့မလှမ်းမှကန်းကနေပြီးတော့စောင့်ကြည့်နေပြီ။တဲ့သမင်းရဲ့အနိနာကနေပြီးတော့လှန်ကင်ပြီးချုပ်ဖို့ပြဝင်ပြီးတော့စောင့်နေတယ်။အဲ့ဒီအချိန်ခါမှာတဲ့သမင်းမကမလုပ်တယ်လေ။ဘာသမင်းအပေါင်းတို့ကြက်စနေတဲ့နေရာကိုရှေ့ရှုပြီးတော့သွားပြီးမမင်းကြီးမှလာပြီနော်။တန်တိတဝမိဂတိတာနီဩခင်ပိတ်တဝတိဋ္ဌံတိတန်ထိုတဲ့သမင်းမကိုဒိဋ္ဌဝမိ၍မိဂါတသမင်းအပေါင်းတို့သည်တိသာနိဥက္ခုံတို့ကိုဥက္ခိဘိတ္တဝါချီးမြှောက်၍တိဋ္ဌံတိရရနေကြလေကုန်၏တဲ့သမင်းမလည်းမြင်သောဘာသာကျော်တို့မလုပ်ကြလဲခေါင်းလေးထောင်ပြီးတော့လှမ်းပြီးကြည့်ကြပြီဘယ်နဲ့တော့ဒီကကြီးတွေဟုတ်သလားမဟုတ်လားဒါမိတိသာဥက္ခိဘိတ္တဝါဒိဋ္ဌတိသာပိထိုတဲ့သမင်းမကလည်းပဲတိသာဥက္ခုံကိုဥက္ခိဘိတ္တဝါမြှောက်ချီ၍တိဋ္ဌတိယက်တိနေလေ၏မဲမင်းကြီးမကလည်းဥက္ခုံလေးမြှောက်ပြီးတော့ဒါလေးယက်ပြီးနေလိုက်ပြီတဲ့တေအမကန္တမဇာတိကအယံတိကောစရံကနန္တိတေထိုသာသမင်းအပေါင်းတို့သည်အယံဤတဲ့သမင်းမတိကအမကန်ငါတို့ဤတမဇာတိကညီမျှတဲ့ရရှိတဲ့သဝတိဣတိဤသောနှလုံးပိုင်း၍ဂောစရံကျဇာယဂောစရာဂောစရကံဂောကနန္တိယူကြလေကုန်၏။ဩတို့နှင့်ဇတုပပဲလားဆိုပြီးတော့ဒီတဲ့သမင်းမကိုကြည့်ပြီးတော့ကျန်နေတဲ့သမင်းအုပ်ကလည်းစကြင်ထဲမှလှည့်လည်ပြီးတော့စားကြပြီ။သပိတိနန္ဒီခရတ္တိဝိယတနိကဥပကိစ္စတိသာမိထိုတဲ့သမင်းမကလည်းပဲတိဏ္ဏီမြတ်တော်ကိုခရံတီဝိယခဲစား၍နေတကဲ့သို့တဏိကံခပ်ဖြည့်ဖြည့်ဥပါကိစ္စတိချင်းကံ၍လာလိမ့်၏ဘယ်နေတော့တကကြီးလေဟန်ကြပြီချင်းနဲ့နော်မြက်ကလေးကိုသူကဇာကျင်ဟန်ဆောင်ပြီးတော့တဖြည်းဖြည်းအနံ့ကတ်လာတယ်တကကြီးလေအနံ့ကတ်လာပြီဘာလို့လဲအာရိညိကောယုဒ္ဓမိကောယုထပတိမိကောတတဝတ္တံလဘိတဝတကပရိယံဝိသေသတဝတရဘိမိကောဟောတိအာရိညိကောတို့၌ကျဇာလေရှိသောယုထပတိမိကောသတမေအပေါင်းတို့ရဲ့အရှင်သခင်ဖြစ်သောသမင်ဘိုလ်ကြီးသည်တတထိုတဲ့သမင်မဤဝတံအနံ့ကိုလဘိတဝရရှိသည်ဖြစ်၍တကပရိယံမိမိရဲ့မယဟံကိုဝိသေသတဝါစွန့်ပြထားခဲ့၍တရပိမူခောထိုတဲသမင်းမသို့ရှေးရှုသည်ဟောတိဖြစ်ပြန်၏ဘယ်နှရုံတကကြီးလေဟန်ကြပြီချင်းနဲ့နော်ဒီတော်ထဲမှာကျဉ်းစားနေတဲ့ဒီသမင်းအပေါင်းရဲ့အရှင်သခင်ဖြစ်တဲ့သမင်းဘုံကြီးတကောင်ရှိတယ်ဒီသမင်းဘုံကြီးကဒီတဲသမင်းမရဲ့အနန္တကိုရလိုက်တဲ့အချိန်ခါမှာမိမိရဲ့မယဟံကိုစွန့်ပြခဲ့ပြီးတော့တဲသမင်းမဘက်ကိုရှေ့ရှုပြီးတော့သွားပြီစိတ်သက်ကစိတ်သက်ကပြောင်းမသွားဘူးလားတဲသမင်းမလို့ပြောတာတဲသမင်းဒီဖြစ်ခဲ့ရင်လည်းဒီတိုင်းပါပဲပုံစံတူပဲနော်ကိုကတော့စံထပ်ပြီးတော့တဲသမင်းမကိုတော့ဘုရားကခေါ်နေတာပါကဲဒီနေရာမှာအထက်ကရကဘာထက်ရှင်းထားတယ်တတနံဟိနဝနဝမေဝပိယံဟောတိဟိမှန်လပေ၏တတနံတတဝါတို့အားနဝနဝမေဝအတ္တအတ္တသောအာယံကိုအတ္တလျင်ပိယံချင်းမြာနိုးတတ်သည်ဟောတိဖြစ်၏တရိစ္ဆန်ဘောကကပ်ပါလာတဲ့ဈာန်ွေနော်ဒီခါကြီးတွေတတဝါနေဆိုတာက
အဲ့ဒီအဲ့ဒီတော့အာယုံကိုသာနှင့်ချင်းမြတ်နုဒတ်တယ်အဟုံးကိုကြတော့သိပြီးတော့မချစ်တော့ဘူးနော်ဩကဇာရိကအရိညိကတမိကတာဣဇန္တနာဘောအတ္တဝါတရဗိမုခီဝပစ္ဆာတောပရိကမိတောဝဩကသရတနာတိကံကိစ္စတိဩကဇာရိကတန်တမြတ်မှာတိအရိညိကတမိကတာဒောသတမင်ကြီး ဤ ဣဇာနာတဏဘောအလုံးနိကလာတိအဖြစ်ကိုအတ္တတဝါအခွင့်မပေးမှုရွေတရဗိမုခီဝထောတောသတမင်းကြီးတို့မျက်နှာမူလျက်သားဖြင့်ပစ္စံတော်နောက်ဆုံးပစ္စံတော်နောက်အရသောပရိဂမိတို့အနောက်ဆုံးသွားရွေဩကသရတ္တတေတမိဤတဏိကံအထံသောကိစ္စတိပြန်သွားလေ၏ဟောမာယာမာယာနော်သူကဘာလဲ သမင်းကြီးကိုကြောက်ခိုင်းပြီးထွက်ပြေးလိုက်ပါလားဒီလိုတော့မဟုတ်ဘူးသမင်းကြီးကိုမျက်နှာမူပြီးတော့နောက်ဆုံးနဲ့ဖြည်းဖြည်းဖြည်းလေးနဲ့လူတသမင်ဖို့ရှိတဲ့ဘက်ကိုသွားပြီနော်သွားလိုက်တော့ဘာဖြစ်လဲယထာယထာတာရိစုလက္ခဏိတထထထခုရေနပရိတဝါမောစေတိအတ္တထိုတသမင်မှဤရိစုဂျိုတိယထာယထာအကျင့်အကျင့်အရ၌လက္ခဏိညေကရွဲ့နေဤတထထထထိုထိုအရ၌ခုရေနာခွာဖြင့်ပရိတဝါပုခ္ခရွဲ့မောစေတိလူစေဤဂျို
ဘောဝါလိနော်လာပြီဗာတယ်လေအရိညေကောမိကောဒေါသတမင်ကြီးသည်ဩဃစရံတေတမင်ဖို့ကိုဒိဋ္ဌဝါမြည်၍ဩဃစရိကာယတေတမင်မအဘောနိုင်သမတုံရာဂဖြင့်မူရင်မေလျော်သည်ဟောတဝါဖြစ်၍ဩဃစရိတေတမင်ဖို့အဘောနိုင်ဥဒုယညုဇုံဆောင်ရောင်ကြည့်အိဒါတရားကိုကတဝါပြီး၍ ပိဋိကံကုန်းကုန်းနာမိတော်ဟာညှို့လိုက်၍ဒိသာဥက္ကုန်းကိုကံပင်တော်လှုပ်လျက်ဒိဋ္ဌိတိယတ္တိနေပြန်၏။ဟိုမှာတေတမင်ဘုကိုတွတ်တွေ့လိုက်ပြီ။တေတမင်ဘုကိုတွေ့လိုက်တဲ့အချိန်ကကြတော့ဒီတောရကနေတဲ့မဘုံတို့ရဲ့အရှင်သခင်ဖြစ်နေတဲ့ဒီတေတမင်ဘုကြီးကဘာလုပ်တယ်လဲ။ကိုယ်ဘက်ကတေတမင်မရဲ့နောက်မှာရှိတဲ့တေတမင်ဘုကိုမြင်လိုက်တဲ့အချိန်ခါမှာ တဏမေမအပေါ်မှာရာဂဖြင့်မူရင်မေ့လျော့နေတဲ့အတွက်တဏမေဘုံကြီးအပေါ်မှာမျိုးစုစောင်းမြောင်ခြင်းအိဒ္ဓမစ္စရိယတရားတွေသင်္ချာဖြစ်လာပြီဖြစ်လိုက်တဲ့အတွက်ဘာလုပ်တယ်လဲပိဋိဌိနာမေတ္တဝါပိဋိဌိကြောင့်ကုန်းကောနာမေတ္တဝါညုတ်ကန်းဆိုင်လိုက်၍ခါလိအသာကွက်လိုက်ချက်မင်းဟောတတိကတတိကနော် ချက်မဲဆိုပြီးအသာကျော်လီကွက်လိုက်ပြီးတော့မလုပ်လဲ။သင်္သံကံပင်တော်သီသာဥက္ကောကံပင်တော်နှိမ့်လျက်ဒိဋ္ဌတိဒီနေ့လာဘမင်းကချက်မဲ့ဟောခေါင်းကနှိမ့်ပြီးတော့ယက်ဒီနေပြီတဲ့နော်တတမင်ခဏိတတ္တင်စင်ဝါယလေဟံတော်ပြီးဂိဉ္အေတံဒီနာသနာတိတတမင်ခဏိထုတ်ကဲ့သို့သောအချိန်ခါကာလမျိုး၌တတ္တင်လံကိုစင်ဝါယလျှာဖြစ်လေဟံတော်ပြီးလျက်၍နေရဖသောလည်းပဲ ဣဒံဣတိကဂိဉ္အဘေဘာနိဣတိဣသောနသနာတိမသိတော့ဘေးအဲ့ဒီအချိန်ကမှာရာဂဖြင့်ယဉ်မှုနေတယ်တစ်ဖက်ကလည်းတဏ္ဍမင်းဘုအပေါ်မှာဒေါသကတိတ်ထွက်တယ်ဣဒံမစ္စရိယတွေကတိတ်ရှင်နေတော့မုတ်ဇိုးရဲ့လှံကိုရှာနဲ့အဲ့ချိန်ကမှာယမိတော်မှဒီဟာဘာလဲဆိုတာတော့မသိတော့ဘူးမင်းတို့တကကြီးတွေမှားလားမှားလားဟမ် မှန်ပါတယ်ဟုတ်တယ်ဗမီလိုမှန်တယ်ဆိုတာပြီးတော့ဘုရားဆက်ဟောအောင်ပါနော်လှံကိုရှာနေရက်နေတာတော့ဒီရက်နေတဲ့အရာဝတ္ထုတိဘာလဲဆိုတာတော့မသိတော့ဘူးမှောင်သွားပြီမမြင်တော့ဘူးနော်ဒေါသကလည်းဖြစ်နေပြီးရာဂကလည်းသိအကောင်နေပြီအဲ့ဒီခါကျတော့ဘာဖြစ်လဲဩဃစရောမိသသတ္တဥပရိပါကိဏဓမ္မိကံပရိဟိဒုဒ္ဒခဟောတိပိဋ္ဌာနာမေတိဩဃစရောမိတေတမင်ဘောကလည်းပဲ သစေအကံ၍အတ္တထိုတမင်ကြီးအဥပရိဘာကေနအထက်အဖို့ဖြင့်ဥပရိဘာကေနအထက်ဖို့ဖြင့်တမိကံထိုတမင်ကြီးကိုပဟရိတုံပုခ္ခချင်းကဒုက္ခချမ်းသာသည့်ဟောတိပညာအဘိထိန်ကြောက်ကုန်းကိုနာမေတိညွတ်ကန်းဆိုင်လိုက်လေ၏အရာချင်းနဲ့လေမှန်းကြည့်လိုက်တဲ့အခါအပေါ်ကနေစီးပြီးတော့သူ့ကိုတိုက်ခိုက်လို့ရနိုင်မယ်ချင်း
ဒီတေသမင်းကလည်းအညမခံပဲနဲ့အတ္တခါလေးမြုပ်ပြီးခေါင်းကိုထောင်လိုက်တယ်အဘောကနေချမယ်ဆိုတဲ့ဘုံစံနဲ့နော်သာသန္တာဟိတဘာဂေနဥပဟရိတောတုကဟောဒီဟရိယဥနာမေဒီသာစီအကေရွေအတ္တထောတမင်းကြီးအားတောတာတမင်းကြီးအားဟိတဘာဂေနဩပိအဖို့ဖြင့်ပရိတောဘုံခဉ္ဟာဒုက္ခချမ်းသာလီဟောဒီဖြစ်냐ဟရိယမိမိရဲ့ယင်သားကိုဥနာမေဒီညွတ်ချံကိုင်းချံရွေပေးလိုက်၏ ဟုတ်ကဲ့ဝင်ခွေလို့များရဲ့မယ်ဆိုလို့ရှိရင်တော့အတ္တယင်သားလေးကိုအတ္တလေးညှို့ချလိုက်တယ်အဲ့ဒီအချိန်ခါမှာဘာဖြစ်လဲအတ္တလုံတကောအရိညိကမိကံတတ္တိယပရိဒဝတ္တထေဝခါကျေထဝမန္တအတ္တယဂိသတိအတ္ထထောကနိုင်လုံတကောမုံဆုံးသည်အရိညိကမိကံတောတသမင်းကြီးကိုတတ္တိယလှံဖြင့်ပရိဒဝထိုး၍တတ္ထေဝထိုးနေရာ၌ပင်လျက်ကာတိတဝသဖြာ၍မန္တအတ္တကိုအတ္တယယူဆောင်၍ဂိသတိသွားလေ၏အဲ့ဒီအချိန်ခါမှာပ
ဒေါနသမင်ကြီးကိုမုတ်ဆုံးကလှန်နဲ့ထိုးပြီးတော့အတိတ္တပြီးအတ္တရိကိုသက်ဆောင်ပြီးသွားပြီနော်ဧဝမေဝယထသောမိကိုဩဃာစရိခယသမ္မတောဩဃာစရိဥဒုယံကတဝတ္တဒိဉ္စီဝါယလျံတောဘိကိစိနာသနာတိတန်္ထာဣမေတ္တဒဝိဇာယသမ္မတာအန္တဘုဒ္ဓကိစိအာဇာနာတာရူပတိနန္ဒီရာကံဥပက္ခမ ဝိဒ္ဓတုခသတ္တယဝဒံလပံတိတိဘဂဝါဩဃာစရဏံတိရာဂောတိဩဃာစရိကဝိဇ္ဇာတိကတဝါထသတိဧဝမေယဝဤဥပမအတုသန်လျင်သောမိကိုထောသတ္တမေသောတာတမင်ကြီးသည်ဩဃာစရိကာယတေတမေမအပေါ်၌သမ္မာတောရာဂဖြင့်မူရင်မေလျောတိဖြစ်၍ဩဃာစရိတေတမေဒီအပေါ်၌ဥတုယံညုသောဆောင်မြောင်ခြင်းဣဒ္ဓတရားကိုကတဝါထင်ရှားပြုမိ၍ တဏိလှံကိုစင်ဝါယလျှာဖြင့်လျှံတော်ပြီးလျှံ၍နေရာပါတော်လည်းဖြင့်ကိဉ္စီသောဒုက္ခဘောနာသနာတိမသိရှိပေ။နာသနာတိယထာမသိရှိတကယ်သောတထထောအတုဣမေတတ္တဣတ္တဝါတော်သည်အဝိဇ္ဇာယအဝိဇ္ဇာဖြင့်တမ္မတာမူရင်မေလျောချကုန်သည်ဖြစ်၍အန္တဘုဒ္ဓပညာမျက်စိကံ၍နေကြကုန်သည်ဖြစ်၍ကိဉ္စီတေသောဒုက္ခကိုအာသနန္တမသိရှိကြကုန်ပေ။ ရူပတိတုယူပယုံသတိတို့အပေါ်၌နန္ဒီရာဂနှစ်သက်တမဲခြင်းနန္ဒီရာဂတို့ဥပါကံမကယောက်ကြကုန်၍ဝတ္တဒုက္ခတတ္တိယသန္တရာဝဆုံးရေဒုက္ခတိဟုသောလှံဖြင့်ဝတ္တံတပ်ဖြတ်ခြင်းကိုလဘန္တိယရှိကြလေကိုဤဒီပုံသာအတိုင်းပဲနော်သာသမင်ဒေါသသမင်ဖို့ကြီးဟာတမင်တေသမင်မအပေါ်၌ရာဂဖြင့်မူရင်မေ့လျော့သည်ဖြစ်၍ တေသမင်တိတေသမင်ဖို့အပေါ်မှာလဲညူစုံဆောင်မြုံခြင်းအိဒ္ဓတရားဖြင့်လွှမ်းမိုးနှိမ့်ဆက်ခံရတဲ့အတွက်လှံကိုရှာဖြင့်ရက်နေရတော်လဲဘာကိုမှမသိတော့သလိုပဲအလားတူပဲသန္တရာထဲမှာကျင်းလီနေကြတဲ့ဒီတရားအပေါ်မှာလဲအဝိဇ္ဇာဖြင့်မူရင်မေလျော့ပြီးပညာမျက်စိကန်းနေကြတဲ့အတွက်အမှန်တရားကိုဘာမှမသိကြတော့ဘူးအမှန်တရားကိုမသိတဲ့အတွက် ယုတ်ဝေနာတိညာသင်္ခါရဝိညာဉ်အစရှိတဲ့ဒီအယုံလေးအပေါ်၌နှင့်တဲ့တတ်မဲ့ခြင်းနန္ဒီရာဂဖြင့်သွားပြီးကပ်ရောက်ပြီးနေကြပြီသူကြည့်လိုက်တော့လဲယုတ်ဝေနာတိညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးဖြစ်တယ်မိမိကြည့်လိုက်လဲယုတ်ဝေနာတိညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးဖြစ်တယ်ဒါပေမဲ့လို့ဒီခန္ဓာ၅ပါးကဟိုဘက်ခန္ဓာ၅ပါးနန်းကိုသွားသွားပြီးတော့တွင်တန်တတ်မဲ့ခြင်းဆိုတ
Tatiya Wodha Dukha Tati Nandra Wodhiya Dukha Dihudha Tlampi Wodhan Tafya Chengko Lavandi Yashiyo Nija Lego Yi Dilo Tanto Mi Kayao Nire Atwa Mimi Khana Kukule Mimi Kayao Chen Drova Khana Kukule Dwabhi Kayao Chen Sode Dilo Kayao Chen Phe Nandira Kane Dwabhi Kayao Nire Atwa Nandra Wodhiya Dukha Dihudha Tlampi Phe Thutta Te Dhanjengko Dravari Yashi Nija Pare ဣတိတသမထောကြောင့်ဘဂဝါမြတ်စွာဘုရားသည်ဩဃစရံတေသမင်းကိုနန္ဒီရာဂောတိနန္ဒီရာဂဟူ၍ဩဃစရိကံတေသမင်းမှာကိုလည်းပဲဝိဇာတိဝိဇာဟူ၍ကတဝဥပမာပြုတော်မူ၍တသည်သည်ညွှန်ပြတော်မူ၏။ဒါကြောင့်မြတ်စွာဘုရားကတေသမင်းဒီကို
Nandiraga, then the main magole, always I look, Dino Nyombia Viro, Diago, Hojaro, Mujin Pide, Holiday, Chingajaro, Nasofia, Pansa, Holly. Purido, Atagamo, Hida Gamo, Yoga, Kigma Gamo, Diko, Bikwe, Tatagada, Deda, Divasana, Bikwe, Chitayando. Ata gamo a jugo lulani acido, Hida gamo a sipago lulani acido, Yoga gamo, Yoga kima gamo, Yoga liba do ye, Koyango lulan don dali acido, Burido, Diko, Yoga hudo imidika, Burido, Diko, Ida, Yoga hudo imidika, Datagrada, Datagada, Miado hudo. Rahado, Tamada Mojada, Rangosin, Tamada Moja, Cochin, Pitamudo, Tatagada, Tatagada, Miyaro Mudo, Denosi, Angapia, Adivasana, Miva Vedi, a Jugo Lula Nide, a Siva Gondola Nide, Yoga Liba do ye, Gonya, Chit, Nibango, a Lucide, Yogan Suraga, the Sahamu, Rangosin, Tamada Moja, Cochin, Pitamudo. Then those young Nafia, Datagada, Amiado, Muda, Nafia, go to the body. Kimo, Megado, would he go Bidi Gamani, Yodi, go Bequeria, they dancing, he got the Megadadi was an Pigin, the Chanza, the Mianuji, go visit, that the Engashibani, be zoned, Lanki, Suragara, the Chaha Moku. Fusing, Mimian, the Megan Sheba, Jensen, Diaco, Covare. Parile, Bama Deti, Bama Dengaba, Bama Waza, Bama Gamada, Bama Aziwa, Bama Wayama, Bama Dedi, Bama Domadi, Bagwatama Deti Kole. Tunga Dizago Dida De Nyandi, Bama Deti, Muria Dizago Dida De Nyandi, Bama Deti, Niroda Dizago Dida De Nyandi, Bama Deti, Mega Dizago Dida De Nyandi, Bama Deti. So do this at Damadi, this Aliva Godita de Nyalu Kovare. Damadinka Masuraga, who this Aliva di Hudo, Ayon Bodo, Siko Shishu, Dimbejin, the Vopchide. Dama Wazanga, was he to say, Liva Mashanginje? Dama Gamada Suraga, was he to say, Dumba Mashanginje? Dama Aziva Suraga, Mesa Aziva Mashanginje. Nama Wayama Suraga, Mapi Bondi, the Agudodia Diego, Mapi Omshi Bombi, the Agudodia Diego, Beneo, Mapi Bondi, the Gudodia Diego, Chibola, Omshi Bombi, the Gudodia Diego, Duba on Josa Ato Chenko, Nama Wayama Kore. Pelo Josa Yamale, the matter we badana, Tomho, Tana, Dila, the matter we badana, so that Gudo, Longan Yan Diego, Simabia, Dija, Jago, Bombia, Ato, Melo, Sulure. Nama the Dinsuraga. I told the Dinia Magara, I told this Libago, Amieta Maya, Nijin Shuba, Dunda Nijin, Namadani Kore, Namadamadi Suraga, Logi, Baima, Zandababa, Sheba, Ubasara, Domadini, that was Zandababa, Shebago, and Kore. We bought Rabaima Jara, we bought Ranyan, Shedwan, Nid, the Marigola, the Madamadi Kore. Longo Rabain Yang and Nibango, Ayo, you need Ria Menyani, Shedwan, if you born Nid. Ingangada said they call it Namadamadilo Kore Ponito Megan Pnabale, Megan Shiba Pimbale, no? Eddie Megan Shibani came up Vikin Mega Lampide, though he got Chandra Lalapide, Pidi Gamania. Then the Mianovia Pide, Lamaroji, Pibare, Tajo Piacinga, Velodia, Sundadre. Pidi called Binkaway, we went on Maya, came on Mega, though he called Pidi Gamania. Be he di gong gong me go uado, oga saro nadida, oga sariga. Pinkawe, chitanyado, idiko ido leye. Mayanga pia di kimo, bingin do, do, uti go chananjin chido, bidi gimani yo hideche. Bidi go pisi dado, me go lama jigo, we went do pulling ye taga libi. Ngapianga, bingin daru, a duet. Begin the chanda that let them know where you are going to get lucky. Point of a day. The lango shall poke up, look down on it. The Gaide, the Gomaide, Poido, Aloe, to be Damide, down on it. No, be he dog, Gomego, Gomego, Lamago, be he dog, Bissu, and Target Levy. Nabiaga, Lamadi, Bissu Tare.
องค์สรเตตมิงก็เลยไปอุหะดอผิดทิ้งแค่เลยพี่องค์สาริกาเตตมิงมาก็เลยไปนาติดาผิดทิ้งแค่เลยพี่เตตมิงทิ้งก็เลยเตตมิงโผก็เลยงาผิดทิ้งพี่นุบไปพี่เตตมิงมาก็เลยผิดทิ้งพี่พาเจอแล้วไว้ซะเนี่ยตนาก็เลยผิดทิ้งพี่ไปแล้วสรุป ยังเป็นขวีตัทธารกรณียตวกานาหิเตตินาโลกัมมะเกนะอนุกัมปังอุปาทายะกตังโหตัมมะยะเอตานิเป็นขวีโลกมูลานิเอตานิลงญากรณีสายะดาเป็นขวีมาปะมาทัตถะมาเปสะเวกริตารินโนโหทะอะยังโหอมังกะนุตตะตะนิติภิกขเวเจตยันโต ตถาราชิยะผิดโหมดตินุทยางาพยาธิตวกานะตวกะโตอิหิเตตินะอโจสีวะโกโลละตองตาเนี่ยฉิดอนุกัมมะเกนะอสินตะตะนะซ้องช่องเนี่ยฉิดอนุกัมปังอสินตะนะซ้องช่องเนี่ยโกอุปาทายะอจองผิดเหยังกรณียะอัจจินผิดเปียวไถ่เดลงงานกิสัญญะที่อธิชิตันโทลงงานกิสัญญะโกเมยางาพยาธิโหติฉิดตาโรอะด้วยกะนันปิลงด้วย ဒီရှင်သားတို့အပေါ်မှာအကျိုးသိဝါကိုလိုလားတောင်းတလျက်ရှိသောအစဉ်တနဆောင်ချောင်းလျက်ရှိသောအစဉ်တနဆောင်ချောင်းခြင်းကိုအကြောင်းပြုပြီးငါဖျားရှင်သည်ပြုနေပြုတတ်တဲ့မင်္ဂင်ရှင်ပါခြင်းတရားကိုဟောကြားပြတ်တာအစသုံးမှာခြင်းအစရှိတဲ့လုပ်ငန်းရက်တွေကိုငါဖျားပြုလို့ပြီးပြီ။ဣဒ္ဓနိဘေခဝေရှင်သာယံတို့ဣဒ္ဓနိအိန္ဒိတို့ကရောက္ခမူလာနိသေပင်ယင်းတိဟုသောကြောင့်တို့ပါပေသည်။ ဣဒ္ဓနိဣန္ဒိတို့ကသုံးညာကာရဏိဆိုင်ငင်းတဲ့တောင်းကြောင်းတောင်းကြောင်းတို့ပါပေသည်။ဓာရီဟံတိပင်ဣန္ဒိဟုသောကြောင့်ဖြစ်တယ်။ဓာရီဟံဆိုင်ငင်းတဲ့တောင်းကြောင်းတောင်းကြောင်းဖြစ်ကြတယ်။ဘိက္ခဝေ ချင်းသားရန်တို့မိမိတို့ရဲ့နန္ဒမတ္တိရှိတဲ့ကိလေသာခြင်းကိုလုံကျွမ်းသောအောင်သမထဝိပဿနာဘာဝနာဆိုတဲ့မိတို့ဖြင့်ရှုမြင်ကြပါမိမိရော့ရော့ဘောဘောဆန်းဆန်းမတိတိုင်းကြပါနဲ့မဘိသာဝိပလိသရိနောဥဝဋ္ဌဘိသာနောင်သောအခန်းဒီကဏီကာလကြမှ ဝိမနိသာရိနောစင်လုံးမတိုင်းမယာရှိတဲ့ပုဂ္ဂိုလ်တို့ပင်မအဟုဝဋ္ဌမဖြစ်ကြပါကုန်နှင့်နောင်သောအခါတေဂဏီကာလကြမှစင်လုံးမတမယာရှိတဲ့ပုဂ္ဂိုလ်တွေမဖြစ်ကြပါသေးနှင့်အယံအမဂန်ထုသာသည်နှင့်အယံဤလေးကဟောတိရှင်သားတို့အဲ့အတွက်အမဂန်ကဖျားရှင်တို့၏အနုသာသနီအဆုံးအမအောဝါဒအနုသာသနီတရားစကားပါပေသည်။ ထာကတင်ရှင်းသားတို့အတွက်ငါဖျားရှင်တို့ရဲ့အဆုံးမအောဝါဒအနုသာသနီတရားစကားဖြစ်တယ်ဆိုပြီးတော့ဒေသနာကိုဤကုန်းချုပ်လိုက်ပါတယ်နော်ဣဒမောဇ္ဇဘဂဝါအတ္တမနာတေဘေကိုဘဂဝါတော်ပါတိတံအဘိနန္တောဣဒံဤဒွေတာဝိလကလုတ်တန်တရားဒေသနာတော်မြတ်ကိုဘဂဝါမြတ်စွာဘုရားသည်ဩစဟောကြားတော်မူ၏ဒီမိခုထိုတရားနာပရိသဖြစ်ကြကုန်သောယဟန်တော်တို့သည် ဘဂဝန္တောမြတ်စွာဘုရား၏ဗန္တိတံဟောကြားပြသသုဆုံးဘရမှုအတ္တိတရားဒေသနာတော်ကိုအမိနန္တုံယုံသိစွာဥဖြင့်ခံယူကြလေကုန်သတည်း။ဟိယောဂမိပပဇိတုတန်တော်ကံမိထဆိုင်တကာ တေတုံမီပြနုသိခဟောပပိစီတာသူပေတလာတန်တော်ဖရာအလျာပစ္စေကနှင့်အရိယံွယ်လုံးဟောတို့ရှိကသူတော်ကောင်းတို့သည်ကမိရာစိန်တကနည်းနည်းသည်တတဘောတွင်ကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကမိရှိကပြုဖန်ကုသောကံတို့စီမံထောက်မှအလျောက်ရာသာ ညာလာသနီတဲကြီးကြီးငယ်နှင့်နှိမ့်ွယ်ရောယူကိုရောတို့ပိန်သာတိကာမဝုထုစုစုတို့ကိုဟိတဝါငါတို့ပိန်ညာဤကာမတရားတို့သည်အမြာနှင့်ဆက်ဆံမေတ္တေကဝဉ္ချယန္တေကမြောင်များတကယ်ကိုကြောက်လန့်ဖွယ်ဒီပါတကားဟုကြောဝါတို့ညာကျွဲလွတ်လွတ်ကြည်စွန့်ပေတော်မူကြကုန်သည်ဖြစ်၍
Babinindu grawada dambada hu. Kisa miyam yon ludova wotongo lo ong jong laye yongan faywe. Nidhe shun lan shinyahan juhwe dotwa do muja li gongi. Tome bi miyanika ma da adya hu sanaki on tindro gongdo di lewe. Babinzida wotu kama huda miyam ma. Maya ayan jong laye yongan faja gongdi piwe. Tu bedala samari dami piyako me bong adwendo. Shikhen le miyahnida ado dila godi gongha shikha gondi phiwe. Te thopya alaya bise gane. Riya nwe lao ho yoddo shega duro gongto go. Nudhika ho adu laikha jenda ya go. Shikha madwe ato nainja basi gondari.